အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့ခတ်တူနောက်ွယ်ပတံကိုပြပေးပါမယ်အဲ့တော့တို့ဒီစာဆွဲမယ်ဆိုရင်နောက်ချမ်းနေစာပြီးတော့ဆွဲပေးပါမယ်အဲ့တော့စာဆွဲမယ်ဆိုရင်ကုံမခါကို တူတဝကနေပြီးတော့မှရှင်ကိုအဆက်ချမယ်မြန်မာတဲတဲထောင်းပေးမယ်ပခုံး၆စိတ်ကနေပြီးတော့မှဂျိုင်းမြင်ဆွဲမယ်တုံမုံပုံပေးထားမယ်အောက်ဆုံးမကနေပြီးတော့ရှင်မြင်ဆွဲမယ်ဒုတိယမကနေနောင်ရင်ကျဲမြင်ဆွဲမယ်၆စိတ်ကနေမြန်မာတဲတဲထောင်းမယ်နောင်ရင်ကျဲကိုခွန်နလမှရှင်ကိုဆယ်လမှဂျိုင်းကိုရှင်လမှနောင်ရင်ကျဲနဲ့ရှင်မြင်တဲ့ကိုပေကွင်းနဲ့ဆက်ပေးထားမယ်ပြီးရင်ခါနေရာကနေပြီးတော့မှ
ြင်ဖြောင်းစေမယ်ခါနေရာခါနေဘယ်လေးစေညာလေးစေဒါဆိုရင်နောက်ချမ်းဟုတ်ပြီနော်အဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုသွားပေးထားမယ်အဲ့တော့ဒီနောက်ချမ်းမှာပုံစံတူတစ်ခုဆွဲပေးမယ်နောက်ချမ်းအနေမှာရှေ့ချမ်းပြောင်းရင်ပခွန်အနေမှာ၄စေးဆင်းပေးမယ်ရှေ့ရင်ကျဲကို၄စေးဝင်မယ်ပြီးရင်ရှေ့ချမ်းချိုင်းကိုဝိုက်ပေးထားမယ်ရှင်ကွာမှတ်ပြီးတော့ရှင်ထိတ်ချမယ်ရင်ထိတ်ကနေမှမြင်ဖြောင်းဆဲပေးမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်အဲ့တော့ပြီးရင်ရှင်ရင်ကျင်တဲ့ရင်မြင့်ရဲ့တဝက်အဲ့တဝက်နဲ့ဒီလက်ပင်ထိတ်တဲ့ကိုဘာလို့လဲဆိုတော့ပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပေကွင်းနဲ့လာပြီးတော့ဝိုက်ပေးမယ်ဟုတ်ပြီနော်ပေကွင်းနဲ့ဝိုက်မယ်ပေကွင်းနဲ့ဝိုက်ပြီးပြီဆိုရှင်တို့ကဒီမှာဖြတ်ချမယ်ဆိုလို့ရှင်ရဲ့ပါလို့မလဲဆိုတော့သူ့ရဲ့ဒီမှာရှင်ထိန်ဟုတ်ပြီနော်အဲ့ရှင်ထိန်နဲ့အမတို့ကဒီရှင်ရင်ကျင်းတဲ့ကိုလာဆက်မယ်ဆက်ပြီးပြီဆိုရှင်ဒီမှာဒီမျိုးလာပြီးတော့ဖျက်ချပြင်မယ်ဟုတ်ပြီနော်အပြင်အမတို့ကဒီမှာရှင်ထိန်ကနေမှအောက်ကို၃လမဆင်းမယ်၃လမဆင်းတဲ့နေရာနေမှတစ်ဖက်ပြန်ဖျက်ချမယ်ဖျက်ချပြီးအမတို့ဒီကနေပြီးတော့မှ၃လမယူပေးထားမယ်အဲ့တော့ဒီမှာ၃လမကဒီနေရာအနေရာကိုလည်းတစ်ဖက်ထပ်ပြီးတော့ဖျက်ချပေးထားမယ်ဖျက်ချပြီးပြီဆိုရင်ဒီမှာရင်ထိန်နေရာနေပြီးတော့မှတတွန်းတချောင်းထဲမှာပြီးရင်အပေါ်နဲ့အောင်းနဲ့ကိုဘယ်လောက်သွားမလဲဆိုတော့တလမစီးသွားမယ်เนาะအဲ့တော့တလမအဲ့ဒါကိုမှတချောင်းเนาะအသုံးချောင်းဆွဲပေးထားမယ်ဒါဒီမှာလောကအတွန့်ထဲမှာမို့လို့ဟုတ်ပြီเนาะအပြီးပြီဆိုရှင်မှာလောကဒီရှေ့လာမယ်ဒီရှေ့ရကြတော့ဒီမှာကရှေ့ရှင်ကျဲပေါ့เนาะဒါရှေ့ရှင်ကျဲနေမှာအပေါ်ကိုတလမတက်ပေးမယ်အဲ့တလမနဲ့ဒီထိန်းတဲ့ကိုဘာလို့မလဲဆိုတော့ပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပေကွင်းနဲ့လာဝိုက်ပေးထားမယ်ပါပီပီဆိုရှင်မလို့ကဒီရှင်ကျင်ကနေပြီးတော့မှနော်ဒါရှင်ကျင်မြင်အဲရှင်ကျင်မြန်နေမှာအမတို့ဒဲမဟုတ်ပဲနဲ့ပြပြလေးလာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပြပြလေးကဲဒါဆိုအပိုင်းညာခွဲထုံရင်အပိုင်း D အပိုင်း2အပိုင်း3အပိုင်း4အပိုင်း5အပိုင်း6အလုံးမ6ပိုင်းထော်မှာရှိကျန်ဒါမှအခြေခံပတ်တန်နဲ့ပဲပြထားတာနော်အဲ့တော့ဒီအပိုင်း6ပိုင်းကိုသွားပေးထားမယ်အခြေခံပတ်တန်နဲ့လည်းလိုက်ဆွဲလို့ရအောင်လို့မှပြထားတာပါ။ဟာပြီနော်အဲ့တော့ဒီမှာဖြတ်ချမယ်။ဟာပြီနော်အဲ့ဆိုရင်မှဖြတ်ချမယ်ဆိုရင်အပိုင်း6ကိုတစ်ခါဖြတ်ချမယ်။ပြီးရင်ဒါကအပိုင်း3နောက်ဒါအပိုင်း1နှစ်ကဲ3ရဲ့ကိုဖြတ်ချမယ်ထောက်ကိုဖြောင်းမယ်ပြီးရင်ဒီမှာ၄နဲ့၅နဲ့ကိုဖြတ်ချမယ်ဟုတ်ပြီနော်အားပြီးပြီဆိုရှင်ဒီမှာအပိုင်းလေးမှာအမလိုကခွဲကားလေးတွေကိုကားပေးမယ်အတွန့်လေးတွေကိုနော်အဲ့တော့အတွန့်ကားမယ်ဆိုရင်မလိုကပြတ်ထွားမှမညက်ဘူးတက်တက်လေးထားပေးထားမယ်ဒီဘက်တစ်ခုနော်ကြည့်ထားဆိုရင်မလိုကအရောင်ခွဲနဲ့ခွဲကားကားမယ်အဲ့တော့အဲ့ဒါကိုတလမစီတုံပေးထားမယ်ပင်ဒါကိုလည်းတလမစီတစ်ခါတွန်ပေးမယ်ပင်ဒါကိုလည်းတလမစီတစ်ခါတွန်ပေးမယ်ဟုတ်ပြီနော်အာတလမစီကားပေးတာပြီးပြီဆိုမှညှချမယ်ဟုတ်ပြီနော်အဲ့တော့အမကိုဖြတ်ချမယ်ဆိုရင်အပိုင်း၄အဲ့တော့ထွက်လာမယ်ပတန်ကဒီမှာ T 1 2 3 4 5 6နော်ထွက်လာမယ်အဲ့တော့အခုမှဆက်ပြမယ်အင်ဂျီပုံကဒီပုံစံလေးပါ